လာတိုင်းမဲ့ဒီလိုအချိန်တွေရောက်ရင်ကြိုက်ခဲပြီးမအီမသာဖြစ်တော့လို့ဒီလိုရက်တွေဖြတ်ကျော်အောင်ကြောက်နေမိတယ်ဘောဆော့ကိုတနေ့တလုံးမှန်မှန်တောက်ဝါရင်အမျိုးသမီးတွေလက်ဆင်ခံစားရတဲ့ဝေဒနာတွေကြောက်စရာမလိုတော့ပဲအသားရည်မြုပ်ပြိုဆိုပြီးပန်းလေးတွေလည်းနှမ်းစမ်းလှပနေမှာပါ